မင်္ဂလာပါဒီနေ့ market price သင်္ကန်းသားလေးမှာတော့ market price မှာ H point block တွေတိဆောက်တဲ့အကြောင်းလေးကိုပြောပြသွေးသွားဖြစ်ပါတယ်ပြီးခဲ့တဲ့သင်္ကန်းသားမှာကျွန်တော်တို့ range တွေသတ်မှတ်ခဲ့တာကိုပြောခဲ့တာဖြစ်ပါတယ်အဲ range တွေသတ်မှတ်တာလေးကိုပြန်ပြီးပြောလိုက်မယ်ဒီမှာ range A ဆိုပါစို့ assign လိုက်မယ် 5.1 နဲ့သူကတိုးသွားမယ် 5.1 နဲ့တိုးသွားမယ် 5.1 6အဲ့ဒါကို equal ပေးလိုက်မယ်အဲ့ဒါဆိုရင်ဒီလိုလေးပေါ့မယ်နော်အဲ့ဒါဆိုရင်ဒီလိုနေရာလေးဖြစ်မယ် range A ပြီးတော့ range B ကိုကြီးကြီးမယ် range B assign မယ်30 comma နှစ်ခုစီချမယ်ဆိုရင်10 10 10ပြီးတော့6 4လို့လာမယ်ဥစားဖြစ်လဲเนาะအဲ့တော့သူက very သွားมาလဲဆိုတော့ minus တက်နေသွားမယ် minus တက်နေသွားမယ်အဲ့တော့ equal ပေးလိုက်မယ်ဟောအဲ့ဒါဆိုရင်ဒီမျိုးရအာ range B အဲ့ဒီ range B ပြီးတော့ range C ကြတော့ range C ကြကျွန်တော်တို့ဘယ်လိုသွားမလဲဆိုတော့ space ဒီမှာဆိုရင်30ပြီးတော့10 10ပြီးတော့မှ10ပြီးတော့6 6ပြီးတော့4ဆိုအဲ့လိုမျိုးအဲ့လိုမသွားတော့ဘဲနဲ့သူအဲ့လိုမပြဘဲနဲ့မပြဘူးဆိုပါဆိုကျွန်တော်မပြဘူးဆိုရင် tick ကနေသွားမယ်အဲ့ဒါကျွန်တော် comma မဟုတ်တော့ comma ဆိုလို့ပြလိုက်မယ် comma မဟုတ်ဘူးကျွန်တော်တို့အဆက်လေးနှစ်အဆက်လေးကိုနှစ်ခါနှိပ်လိုက်မယ်နော် dot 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 ဆိုနှိပ်လိုက်အဲ့လိုဖြစ်သွားမယ်အဲ့ဒါမှာကျွန်တော်ကနောက်ဆုံးဝင်ထားရင်နဲ့နောက်ဆုံးဆိုရင်အဲ့လိုဖြစ်သွားမယ်ဟောအဲ့ဒါဆိုရင်သူကတစ်ခုစီချသွားမယ်ဒီမှာ30မဟုတ်ဘူးကျွန်တော်တို့ကဒီမှာဆိုပါဆို15ဆိုလေအဲ့ဒါဆိုလေဒီမှာ15ဒီဟောပေါ်သွားမှာဖြစ်တယ်နော်ဒီမှာသူကအောက်က15ဒီရှိရဆိုတော့ပြရတယ်ဒီမှာ15ဒီရှိရဆိုတော့ပြရတယ်နော်ဒါဖြန့်နိုင်တယ်နိအဲ့လိုမျိုးပြတာဖြစ်တယ်အဲ့တော့ယူကအခုလောဆယ်ကျွန်တော်30ဒီပဲဆိုရင်30ဒီပဲလူမျိုးပဲဖြစ်မယ်နော်15ဒီဆိုရင်ဒီလိုမျိုးဖြစ်မယ်နော်အဲ့တော့ဒါကိုဒီ range လေးကိုနားလည်မယ်တင်ပါတယ်နော်အဲ့တော့ကျွန်တော် plot ဆောက်တာလေးကိုပြောလိုက်မယ် plot ဆောက်တဲ့အခါမှာဆိုရင် plot ဆောက်မယ်ဆိုရင်ဥပမာဆိုပါစို့ f for h ဆိုရင်ဥပမာ f for h ကတကယ်လို့ h square ဖြစ်မယ်ဆိုရင်ရောဒါရှိနေနော် h က1ဖြစ်နေဆိုရင် h square ကလည်း1 h က2ဖြစ်ရင် h square က4အဲ့လိုမျိုးအစဉ်ဆက် h က3ဖြစ်ရင် h က3ဖြစ်ရင် h square က9အဲ့လိုမျိုးဖြစ်နေမှာဖြစ်တဲ့တွေ့အဲ့လိုမျိုးဖြစ်နေတာပြောရဲ graph ကဘယ်လိုရမလဲဆိုတော့ f for h equal h square ဆိုရင် f for h equal h square ဆိုရင် graph ကဒီလိုမျိုးပုံစံရတယ်ပေါ့နော်အဲ့လိုပုံစံပြမှာဒါ h ဒါ f for h အဲ့လိုမျိုးပေါ့အဲ့လိုမျိုး graph တွေကျွန်တော်ထွက်ချင်တယ်ဆိုပါဆိုအဲ့ဒါဆိုရင်ကျွန်တော်ရေးကြည့်လိုက်မယ်ဒီမှာ f for h ဒီမှာ assign လုပ်လိုက်မယ် f for h assign h ပေါ့နော်ဒီက a နောက်တစ်ခုက f for a a b ရဲ့အခါမှာ g of a နော် g of h g of h က h square ပေါ့နော် a square h of h က h u အဲ့လိုတက်မှတ်လိုက်ပြီဆိုပါဆိုအဲ့ဒါဆိုရင်ကျွန်တော်တို့ plot ဆွဲမယ် plot ဆွဲမယ်ဆိုတော့ plot ကိုသွားလိုက်မယ်ဒီမှာ h by plot လို့ကျွန်တော်ပြောခဲ့ရယ်နော် h by plot လို့ပြောပြရယ်အခုဒီမှာ h by plot ပဲဆွဲအောင်မယ်ဒီမှာ h by plot ကိုနှိပ်လိုက်မယ်နှိပ်တဲ့အခါမှာဒီလိုပုံလေးပေါ်လာမယ်အဲ့လိုမလို့ရှင်ဘူးတွေမှာဒီကျွန်တော်ဒီမှာကာတာချလိုက်မယ်ဒီမှာ h by block ကိုခရရအောင်မှာ h by block ဆိုရင် control plus 2ဆိုပြောရဲအဲ့တော့ control ရဲ့2ကိုနှိပ်လိုက်မယ်အဲ့ဒါဆိုရင်သူ့လိုလိုဒီမှာပေါ်လာပြီးသားဖြစ်တယ်နော်ဒါဒီမှာဒီစာမျက်နှာရဲ့ဒီဘက်ကိုကြောသွားလို့လို့သူကဒီမှာဆိုရင် drag view နဲ့ဖြစ်သွားတယ်ကျွန်တော်တို့လူလာ page view နဲ့ဖြစ်တယ်နော်အဲ့တော့ဒီမှာအတွင်းပြန်ထွက်လိုက်မယ်ဒီမှာ page view နဲ့ဖြစ်သွားရင်ဒီဝင်စံပြန်ပြသွားတယ်နားနမူနာပြဖြစ်တယ်ဒီမှာဆိုရင်ဒါကပြန်ပြလိုက်မယ်အဲ့မှာဆိုရင်ကျွန်တော်တို့ကဒီပုံနှိပ်လိုက်နှိပ်လိုက်ပြီးဆိုတော့မှသူက y a z လို့ပြောတယ်ကျွန်တော်မျက်စိနည်းနည်းကိုလေ့လာနေတယ် y a z ကဒီမှာအလဲအဒီမာကြီးလာရှိနေတယ်ဒီကောင်ကတော့ h a z တဲ့ h a z ကဒီမှာလာရှိနေသူကသူ့ရဲ့ default ပုံစံဖြစ်တယ်ဒါပေမဲ့ကျွန်တော်တို့ grade ဆွဲနေမှာကျွန်တော်တို့မျက်စိရဲ့မြင်တာက y a z ကဒီနားမှာရှိနေမယ်အရွှေ့လိုက်မယ်နော်ဆွဲရွှေ့လိုက်မယ်ဒီမှာရှိနေမယ် h a z ကဒီမှာရှိနေမယ်နော်အဲ့လိုဆွဲရွှေ့လိုက်ဆွဲရွှေ့တော့ပို့ပြီးမျက်စိရှင်းတယ်အဲ့တော့ h a z ကကျွန်တော်ဘာဖြစ်မလဲ h a z က h ဖြစ်မယ် y a z ကမ f for a ဖြစ်မယ်အမအော်အပြင်မှာ click ချလိုက်တဲ့အခါမှာဒီမှာ f for a ရဲ့ပုံစံဆက်ပြီးသားဖြစ်တယ်တကယ်လို့ဒီမှာကျွန်တော်ကတော့ unit တွေထည့်မယ်ဆိုရင်ထည့်လို့ရတယ်ဒီမှာ meter ဒီမှာလည်း meter ဆိုပြီးထည့်လို့ရရယ်နော်အဲ့လိုမျိုးကြီးထည့်လို့ရတယ် unit တွေမထည့်တဲ့အခါမှာဒီလိုပုံလေးရမယ်အဲ့တော့ဒီတစ်ခုလည်းကျွန်တော်တို့လည်း control 2ပြောမယ်နော် control 2ဆိုရင်လွတ်လိုက်မယ် control 2ဒီပုံလေးကိုကျွန်တော်လည်းသေးလိုက်မယ် scale ကိုသေးလိုက်မယ်ဒီပုံလေးကိုဒီမှာဆန့်သွားမယ်အဲ့မှာဆိုရင်ဒီမှာဆိုတဲ့အလိုပဲဒီမှာ byte တွေကိုဒီမှာရွှေ့လိုက်မယ်မရွှေ့လည်းရရယ်နော်ကျွန်တော်အချင်းပါတာမရွှေ့တော့အခုကအချင်းပါသလိုမြင်တောင်းလို့ဒီမှာဆိုရင်ဒါ AAZ AAZ ကကြာတယ်မပြစ်မလဲဒီမှာဒီပုံစံမှာကြည့်မယ် AAZ က H ဖြစ်မယ် H ဖြစ်မယ်ဒီမှာကြာတော့ GO A ဖြစ်မယ် GO ဖြစ်မယ်အဲ့ဒါရင်ပုံလေးကဘယ်လိုထွက်မလဲဒီလိုပုံစံလေးထွက်မယ်နော်အဲ့လိုမျိုးဝင်တယ်ကျွန်တော်တို့subscribe လေးရေးရနေကိုမှတ်မိမှတင်တယ်အမှ subscribe လေးရေးရနေနဲ့လုပ်ကြည့်မယ် subscribe လေးလုပ်တဲ့နေ့ဝင်မှာ F1 အဲ့ဒါဆိုရင် control mouse နဲ့အမှ1အဲ့လိုလွှတ်ရတယ်ဒီဥစ္စာက F ကနေ F1 ဖြစ်တာပြလို့ရတယ်ဒီမှာ F1 ကိုမကျင်ညာခဲ့ရဖြစ်တဲ့တွေဒီမှာပုံကထွက်ပြမှာမဟုတ်နော်အဲ့တော့ဒီမှာဆိုရင်ဒါလေးပါလိုက်ပြောင်းပြရမယ်အဲ့တော့ control minus ဆိုရင် f1 ဆိုရင်ပုံပြန်ထွက်သွားတယ်အဲ့တော့ဒါလေးကိုနားလည်မယ်ထင်ပါရဲ့နော် g ဆိုလဲ g အဲ့လိုမျိုးလုပ်လို့ရတယ် f ဆိုလဲ f အဲ့လိုလုပ်လို့ရတယ်အဲ့တော့ဒီမှာ h or a ဆိုရင်ဒီပုံလေးဘယ်လိုထွက်မလဲတော့တစ်ချက်ကြည့်မယ်အဲ့တော့ control 2သူကဒီမှာဆိုရင်ဒီမှာစာမျက်နှာပြည့်သွားပြီပြည့်သွားဖြစ်တဲ့တွေ
အောက်ကိုသွားလိုက်မယ်ကျွန်တော်တို့ဒါပုံလေးအလွယ်တကူဆွဲလို့ရဥစားဖြစ်လို့ရရနော်အလွယ်တကူအဲရွှေ့လို့ပြလို့ရရနော်အဲ့မှာဆိုဒီမှာကဒါက y ဒီရဲ့နော်ဒါက a a ဒီရဲ့နော် a ဒီ a a က h ဖြစ်ပြီးတော့ y ဒီက h ကျူဖြစ်မှာဆို h ကျူက h ရော h အဲ့လိုဖြစ်မယ်အဲ့ဒါဆိုရင်ဒီလိုပုံလေးထွက်မယ်အဲ့ဒါဆိုရင်ပုံလေးတွေနားလည်ရလို့ထင်ပါရဲ့နော်ပုံလေးနားလည်ပြီပုံလေးနားတဲ့အခါမှာဒီ h y ပလော့လေးထုတ်တာတော့နားလည်ပြီနားလည်ပြီခါမှာ h y ပလော့မှာရှိနေကျွန်တော် function လေးတွေကိုပြောပြမယ်ဒီမှာကကျွန်တော် h y ဒီမှာ insert ပလော့မှာတော့ h y ပလော့စောက်တာဖြစ်တဲ့လူပဲဒီ h y ပလော့ကိုပဲပြောမယ်ဒီမှာ polar ပလော့ကို counter ပလော့ကို 3d ပလော့ကိုမပြောသေးဘူးဟုတ်ပြီဒါမှမဟုတ်ဒီမှာပြောလို့ရတာက h y ပလော့မှာဆိုရင် chain tie ဆိုရှိရမှာဒါဆိုရင် line trace ဖြစ်တယ်နော်ဖြစ်တယ်ပြီးတော့ဒီမှာ column trace နဲ့သွားမယ်နောက်ပြီးတော့ဒီမှာ bar trace နဲ့သွားမယ်နော်အဲ့လိုမျိုးလူရောကိုလိုချင်တဲ့ကိုလိုချင်တာဘယ်လိုတိုက်နေလိုချင်တာလဲဆိုတာကိုဒီမှာကိုလိုချင်တာကဘယ်လိုတိုက်နေလိုချင်တာလဲဆိုတာသွားလို့ရတယ်မရတဲ့ဟာကြရင်သူကအနီးပြတယ်ဒီပုံစံလေးမှာဆိုရင် line ရယ် column ရယ် bar တိုက်ရယ်ဒါလေးရယ်သူရလိုက်မယ်အဲ့တော့ line လေးကိုပြန်ထားလိုက်မယ် default နဲ့ပြန်ထားလိုက်မယ်အဲ့တော့ဒါလေးရသွားပြီမှာ attribute ဆိုတာရှိသေးတယ် attribute ဆိုတာဘာလဲဆိုတော့ဥပမာဆိုတော့ကျွန်တော်တို့ကဒီမှာ h အိတ်စင်းမှာတော့ h ပဲရှိပြီမယ် y အိတ်စင်းမှာကျွန်တော်တို့ဒီ f for h ဥစ္စာကိုဒီကောင်ကဒီမှာလာပြီးပေါ်စီရင်လည်းဆိုပါဆိုအဲ့ဒါဆိုရင် attribute ကဒီမှာကျွန်တော်တို့နှိပ်လိုက်မယ် y အိတ်စင်းမှာနောက်တစ်ခုထပ်ထည့်ခြင်းနဲ့အဲ့ဒါဆိုရင် attribute เนาะ attribute ကိုအမှ shift enter ဆိုလည်းရတယ်ဒီမှာ attribute လို့လည်းရတယ်ဒီမှာ attribute လို့လည်းရတယ်ဩော်ဒီမှာနောက်တစ်ခုထပ်ပေါ်လာမယ်အဲ့လိုမဟုတ်ဘူး shift enter ဆိုရင်ဒီမှာသူ့ရဲ့ function လေးနောက်မှာ shift enter လိုက် shift enter လိုက်တော့ဆိုတော့အဲ့ဒါဆိုရင်ကျွန်တော်တို့မလုပ်ခြင်းနဲ့ f for 1ကိုထပ်ထည့်ခြင်းနော် f for 1အမှ h နဲ့ထပ်ထည့်ခြင်းနော်ဆိုရင်မနေ့ကအပြင်မှာ click ချလိုက်အဲ့ဆိုရင်ဒီမှာပေါ်လာပြီးသားဖြစ်တယ်နော်ဒီမှာဆိုရင် h ကကြာ function 2နေရဟိုနော် h က function 2နေလို့ဖြစ်တယ် h က function မတူဘူးထားပါတော့ကျွန်တော်တို့ဒီမှာ h က y ကို y အဲ့ဆိုရင်ဒီမှာ y ဖြစ်တယ်ဆိုပါစို့ဒီမှာက y နော်အဲ့ဆိုရင်ဒီမှာ h ဆိုပြီးတော့သူကမရတော့ဘူးနော်ဒီမှာသူ့ရဲ့ function ကဒီမှာက function ထဲမှာပါတဲ့ elements က h ဖြစ်ပြီးတော့သူက y လို့ပြောတာဖြစ်တယ်မရတော့ဘူးအဲ့ဆိုရင်ထပ်ပြောဒီမှာ attribute ဆိုပြီးထပ်လို့ရမယ် attribute ဆိုရင်ဒီမှာ y လုပ်ပြီးလိုက်အဲ့ဆိုရင်ရပါပြီတော့ဘာမှမနေပါဘူးเนาะဒါက function ကိုပြောတယ် y အသေးမှာရှိနေတာ function ကိုပြောတယ် a အသေးမှာရှိနေတာ elements ကိုပြောတယ် attribute နဲ့ပတ်သက်လို့ရပါပြီ attribute mode နဲ့ remove လုပ်ခြင်းနဲ့ remove လုပ်ခြင်းနဲ့ကျွန်တော်ဒီမှာရုပ်သားကို remove လုပ်မယ်လုပ်ခြင်းနဲ့ remove က8အသေးအရကိုလုပ်ခြင်းလာဆိုရင်8အသေးကဒါလေးကို click ချတာမယ်เนาะဒါလေးကို click ချမယ်ဒါကိုရွှေ့နေလာဆိုရင်ဒါကို remove လုပ်မယ်ဒါကိုလုပ်ခြင်းလာဆိုရင်ဒါကို remove လုပ်လိုက်မယ်เนาะအခုကျွန်တော်တို့ကကြာတော့ remove မလုပ်တော့ဘူးအဲ remove လုပ်မယ်ねကျွန်တော်တို့ဒီမှာဆိုရင်မအဘာဒီကေမာကာထည့်လို့ရတယ်ဘာဒီကေမာကာဆိုဘယ်တော့မှထည့်မလဲဘာဒီကေမာကာလို့လိုက်ဆိုတော့ဒီလို line လေးပေါ်လာတယ်အဲ့ဘာဒီကေမာကာကျွန်တော်ရွှေ့လို့ရတယ်လို့သူရွှေ့လို့ရတယ်ကျွန်တော်ကနားမထည့်ချင်တာလေဟုတ်ဘူးဒီမှာအတိအကျလိုချင်တယ် 5.252 မှာလိုချင်တယ်ဥပမာဆိုတော့ 5.252 မှာလိုချင်တယ်ဆိုတော့အတိအကျအဲ့နေရာလေးမှာ तू ကမာကာလေးလုတ်ပြီးတယ်အဲ့လိုပဲအဲ့ဒီကမာကာထပ်ထည့်မင်းအဲ့ဒီမှာထည့်ချင်တယ်နော်အဲ့မှာတော့တရားဆိုဒီမှာပေါ်နေတာမဟုတ်ဘူး85မှာကျွန်တော်က85မှာပေါ်ချင်တယ်85ဆိုနေလိုက်မယ်ဟုတ်တယ်85မှာဒီမှာအပေါ်သွားပြီအဲ့မှာကလေးလူရှိလို့လည်းရရနော်ရှိလို့လည်းရတယ်လုံးဝ flexible ဖြစ်တယ်လူလို့လည်းရတယ်အဲ့နောက်တစ်ခုထပ်ပြောမှာအဲ့လိုမျိုး marker ကိုရှိလို့ရတယ်လို့ဒီ exit တွေကိုရှိလို့ရတယ် exit တွေကိုကျွန်တော်အလင်းမှာမထားခြင်းနဲ့ကရရတယ်ဘေးမှာအဲ့လိုမျိုးလုတ်ထားခြင်းနဲ့ဘေးမှာလုတ်ထားခြင်းနဲ့ဆိုရင်ဒီလိုမျိုးရွှေ့လို့ရတယ်နော်ရွှေ့လို့ရတယ်ကိုလူကျင်တာမျက်နှာမှာထားခြင်းနဲ့ရွှေ့လို့ရတယ်နော်အဲ့တော့ဘာရှိသေးလဲဆိုတော့ဒီမှာ symbol ထည့်လို့ရတယ် symbol ဆိုရင်ကျွန်တော်ဒီ line symbol ထည့်မှာနော်မှကျွန်တော်တို့ကဒီမှာဆိုရင်ဒီမှာဆိုရင် symbol ထည့်မှာဆိုရင်ဘယ်ဥစ္စာကို symbol ထည့်သွားမှာမသိသေးဘူးဒီမှာမလွှဲတော့ဘူးဆိုရင်အနီးရဖြစ်နေအဲ့လိုမျိုးနဲ့ကျွန်တော်တို့ဘာလို့ကျွန်တော်တို့က h ဒီမှာထောက်ထားလိုက်မယ်ဆိုဒီ function မှာဖြစ်မှာအဲ့ဒါဆိုရင် symbol symbol လောက်ရမယ်ဟောအဲ့ဒါဆိုရင်ဒီမှာ y လေးထည့်သွားဖြစ်တယ်အဲ့လိုပဲကျွန်တော်ကဒီမှာအနီးကိုလုပ်ချင်တာဆိုရင်အနီးကိုလုပ်လိုက်မယ်ဒါကသူက line ကဒါသေးနေလို့မလို့သူကဒီမျိုးလေးထူတဲ့ဝင်စားဖြစ်နေရအဲ့တော့ကျွန်တော် symbol မထားဘူး name ပဲပြန်ထားလိုက်မယ် name ပဲပြန်ထားပြီးရမှာဒီ GOH function ကကြာတော့ကျွန်တော် line type ကဒါလေးနဲ့ထားမယ်နော်ဟောလူဖြစ်သွားပြီ FOA function ကကြာတော့ကျွန်တော် line type ကဒါလေးနဲ့ထားမယ်ကိုချက်သူထားလို့ရရနော်ပြီးတော့ GOI function ကိုကြာဒီမှာ trace color ကိုကျွန်တော်ကအနီထားမယ်ဒီမှာဆိုရင်ဒီ FOA function ကိုကြာတော့ကျွန်တော်တို့ကဒီမှာဒီအဝါရောင်လေးထားမယ်ထားလို့ရရနော်အမမထင်သာဘူးမထင်သာဘူးဆိုရင် GOI ကိုဘလောက်ထူမလဲတက်ကနက်ကိုလောက်ထားမယ်နော် FOA ကိုကြာတက်ကနက်ကိုလောက်ထားမယ်ဆိုပြီးတော့ဒီတက်ကနက်တွေကိုလည်း change လို့ရရနော်အဲ့လိုပဲ AD ဆိုရင်ဒီခါလေးမှာကျွန်တော်တို့ engineer တွေပုံစံတွေမှာ skill တွေကအများများတဲ့ခါမှာ logarithm skill နဲ့လုပ်တာရှိတယ်ဒါဆိုရင် logarithm skill ဖြစ်သွားပြီနော် logarithm skill နဲ့လုပ်တာဖြစ်တယ်အဲ့မှာမှာကျွန်တော်တို့ကဒီ tick mark လေးကိုမလိုချင်ဘူးဆိုရင်ဖျောက်လို့ရတယ်နော် tick mark ဆိုတာဒီ tick mark လေးကိုမလိုချင်ဘူးဆိုဖျောက်လို့ရတယ်ဒီမှာလုပ်ထားရင်ဒါဆိုရင်သူက boy win ဖြစ်တာပြည့်တယ်လေ boy win ပဲဖျောက်သွားမယ်ဒီမှာ h win ကကျန်နေမယ်နော်အဲ့လိုမဟုတ်ဘူးကျွန်တော်တို့က h win ကဖျောက်ချင်တယ်ဆိုရင် h win က tick mark ကိုလုပ်လိုက်ခါမှာ h win ကိုဖျောက်တယ်အဲ့လိုပဲ
တက်မှာ value တွေ value ပြောင်းချင်တယ်ဆိုရင်အော် value ပြောင်းသွားပြီအဲဆိုရင်ဒီ edit ပဲဖြစ်မယ်ဒီ edit ကိုပြောင်းချင်တယ်ဆိုရင်ဒီ edit ကတက်မှာ value ကိုလုပ်လို့ရတယ်နော်ဒီ unit တွေကိုလည်းကျွန်တော်တို့ပြောင်းလို့ရတယ်ဒါမှမဟုတ် game ဘယ်လုံးနဲ့ပြမှာလဲဒီမှာ3လုံးက default ဖြစ်နေတယ်3လုံးမပြချင်ဘူးဆိုတော့ကျွန်တော်တို့လုပ်လို့ရတယ် while edit မှာဆိုရင် decimal နဲ့ပြရင်ဆိုတော့လူပုံစံဖြစ်သွားမယ် decimal နဲ့မပြရင်လည်းသူကဒီမှာ scientific နဲ့ပြမယ်ဒါတွေကိုဒီမှာ scientific နဲ့ပြမယ်ဒါတွေကို load through change လို့ရတယ်နော် load through change ပြီးလို့ရတယ်နော်အဲ့တော့ H5 Pro နဲ့ပတ်သက်ပြီးတော့အကြမ်းမြင့်လေးရောဒီလောက်လေးပဲဖြစ်တယ်ဒီလောက်လေးဆိုရင်ကိုယ့်ကိုဒီဥစ္စာလေးကို manipulate လိုက်ပေါ့ကိုလိုချင်လို့ H5 Pro လေးကိုတိဆောက်တက်မယ်ထင်ပါရဲ့နော်ကိုက function က function က Y AD မှာဖြစ်မယ်မှာ elements က A AD မှာဖြစ်မယ်အဲ့ဒါအဲ့လိုမျိုးပဲねဒါက Y AD ဖြစ်မယ်ဒါ A AD ဖြစ်မယ် A AD မှာ function ကိုထားပြီးတော့ Y AD မှာ H ကိုထားရတယ်ဆိုပါစို့အဲ့လိုမျိုးဆိုလေအဖြေကသူအမှန်တိုင်းပဲသူကထွက်ပြီးရေနော်အဲ့တော့ကိုကဘယ်အိတ်အစ်မှာ function ကိုထားမယ်ဘယ်အိတ်အစ်မှာ element ထားမယ်ဆိုတော့ဒါကတော့တွေ့ရမှာဖြစ်တယ်ပုံမှန်တိုင်းဆိုရင်တော့ element ကိုအိတ်အစ်မှာပဲထားပြီးတော့ function ကို y အိတ်အစ်မှာပဲထားတာဖြစ်တယ်နော်ဒီမှာအဲ့ဆိုရင် H5 Pro လေးကိုအနေအထားလေးတွေပြောင်းတာလေးတွေသူ့ရဲ့ function လေးတွေသူ့ရဲ့ ribbon လေးရဲ့အလုပ်လုပ်ပုံလေးတွေကိုအကြမ်းမြင်နားလည်သွားလိမ့်မယ်လို့ထင်ပါတယ်နော်အားလုံးကိုကျေးဇူးတင်ပါတယ်